COVID-19 တက်ခုကာကွယ်ဆေးဂူတကယ်ပြီးနီချာနေရောဂူရနီချာကCOVID-19 တဲ့ရှိတူညီပါနေစာထူဟောတဲ့ခုတတရော့နေရနီကပါဦး COVID-19 တဲ့ရှိရာရေဟိမာတဲ့ခုကာကွယ်ဆေးဂူတကယ်နီနေဒဲလေရှိဆဲဆူရီယာတူညီနေပါနေကီဒါနီဘဲထူဟောCOVID-19 တဲ့ရှိရာကြောဘဲဘဲနေတူဘဲစာနီပိုတဲ့ခုကာကွယ်ဆေးရေတဟိပရဲတကယ်ရယာနီနဲ့နေနေတကယ်ရယာနီနဲ့သူနဲ့တော့နေစာကမောဦးတဲ့ခူကာကွယ်ဆေးရင်နေ